ဆရာဦးဆိုင်လေးမင်္ဂလာပါခင်ဗျဟုတ်ကဲ့မင်္ဂလာပါခင်ဗျဒီကိတဲ့စက်တင်ဘာလဒီဟိုဟာဆက်ရှင်နေရကျွန်တော်တို့ဒီတရုတ်အထူးတန်တမန်ပေါ့လေဒိန်ရှိကျွင်းကနေပြီးတော့ရောက်လာပြီးတော့စစ်ကောင်စီဝန်ကြီးတွေနဲ့လာပြီးတော့တွေ့ဆုံဆုံးတဲ့ပေါ့လေသူ့ရဲ့ခီးစဉ်အပေါ်မှာဆရာဘယ်လိုများမြင်မိပါလဲအဲ့ဒီသုံးသက်ချက်လေးအရင်ဆုံးသိပြရစေဆရာမစ္စတာဒိန်ရှိကျွင်းဒီလာတာတော့ကျွန်တော်မှတ်မိဘလို့ဆိုတာစတုထအခြေလို့ပြောလို့ရတာပေါ့နော်လာရီကိစ္စနဲ့ပတ်သက်ပြီးသုံးသက်ရရင်တော့ကျွန်တော်ထင်ပါတယ်အကြောင်းချက်အုပ်လေးချက်လောက်တော့ရှိမှာပေါ့နော်ပထမဆုံးတစ်ချက်တော့တရုတ်မြန်မာနယ်စပ်တဝိုက်မှာတိုက်ပွဲတွေခက်စိတ်စိတ်ဖြစ်လာတဲ့အနေထားဒါတွေကိုဘယ်လိုထိန်းချုပ်နိုင်မလဲဘယ်လိုကင်တွယ်တင့်တယ်လဲပေါ့နော်ဒါကိုလာပြီးတော့မှလိလသုံးသက်တယ်လို့ကျွန်တော်ယူဆလို့ရတယ်အထူးသဖြင့်တော့ဘူဆဲမှာဖြစ်နေတဲ့ TNLA နဲ့ဒါစက္ကစတက်တည်းတိုက်ပွဲပေါ့နော်ဒါဇက်တိုက်ဆိုလို့ဖြစ်နေတယ်ဘူဆဲကစီးပွားရေးဇုံနဲ့ဖြစ်နေတဲ့အတွက်ကြောင့်မို့လို့ဒါကိုအထိခိုက်မခံနိုင်တာပေါ့ဗျာအဲ့တော့အဲ့ဒီကိစ္စကိုအရေးတကြီးလာပြီးတော့မှဒါလိလတဲ့သဘောလို့ယူဆလို့ရတာပေါ့ဒါပထမတစ်ချက်ပေါ့။နောက်ဒုတိယတစ်ချက်ကတော့အခုလောလောဆယ်ကုလသမဂ္ဂအထူးတွေစည်းဝေးမှာမြန်မာနိုင်ငံဆိုင်ရာတာမတ်ကြီးပေါ့။အဲ့ဒီကိစ္စကလက်လက်နေတာနှစ်နှစ်လောက်ရှိပြီ။ဥချောမိုးထုံးကိုဆက်ခတ်ထားတယ်ဆိုရင်ပဲလို့နိုင်ငံကိုစားပြုပြီးမင်ကိုပြောတာမျိုးကလုံးလုံးမရအောင်။အဲ့တော့ဥချောမိုးထုံးကိုဆက်ထားမထားဒါမှမဟုတ်တခြားစဉ်းစားချက်ဒီပုံမှာလည်းပဲလာပြီးတော့မှစနေနာတဲ့သဘောလို့ယူဆလို့ရပါတယ်။နောက်တစ်ချက်ကျွန်တော်တို့စဉ်းစားမိတာတော့အခုလောလောဆယ်တရုတ်နဲ့ဒီမြန်မာနိုင်ငံကအရင်တက်ကိုပို့ပြီးတော့မှထိတွေ့မှုတွေအများကြီးများလာတယ်ကွာများလာတဲ့အခါမှာသူကအာဆီယံနဲ့ပတ်သက်ပြီးတော့မှပြန်လည်သုံးသပ်ကြတဲ့အပိုင်းမှာဥပမာ5 point consensus အပေါ်မှာအကောင့်ထဲပေါ်ဒါနဲ့ပတ်သက်ပြီးတော့ဆက်ကစားပေါ်မှာဘယ်လိုမှအားမရတဲ့အတွက်ကြောင့်မို့လို့အာဆီယံခေါင်းဆောင်တွေကဝေဖန်မှုတွေတော်တော်လေးပြင်းထန်တာလုပ်လာတယ်အဲ့ပေါ်ပြန်ပြီးကောင်တာလုပ်နိုင်ဖို့ဆိုရင်ဆက်ကဆက်ကနေပဲတရုတ်ရုရှားအိန္ဒိယစတာတွေနဲ့ပုံပြီးနီးနီးကပ်ကပ်ဆက်ဆံပြတဲ့သဘောပေါ့ဗျာဒီပေါ်မှာလည်းပဲဒါတရုတ်ကအခွင့်အရေးယူတဲ့အနေနဲ့တစ်ဖက်ကပြန်ချင်းကပ်တယ်ပေါ့ဗျာဥမာတော့ဆန်းစုကြည်ရဲ့ရောစဲသူ့ရဲ့ကျမ်းမာရေးချင်းတွေမကောင်းတဲ့ပုံမှာအပြင်ဆရာဝန်နဲ့ကုသောက်ပြန်ပေးဖို့ဆိုတဲ့တောင်းဆိုတာတွေလည်းညံလာတယ်ဗျာအဲ့နှစ်ပတ်သက်ပြီးသူ့အနေနဲ့လည်းပဲဒါတော့ဆန်းစုကြည်နဲ့တွေ့ရရင်သူရဲ့နိုင်ငံရေးအရာဒါလိုအပ်ချက်တည်းရပေါ့လားဒါလည်းပဲဆွေးနွေးနိုင်ကြရှိတယ်ဒီတင်ကတော့ NCA 8နှစ်ပြည့်ကလည်းရှိလာတယ်မှလုပ်မယ်အဲ့ဘက်မှာသူက FPSCC ရဲ့ခေါင်းဆောင်ခွားခင်ဖြစ်တဲ့တရုတ်နေနဲ့ NCA 8နှစ်မြောက်အပေါ်မှာဘယ်လိုသဘောထားမျိုးထားတဲ့ပြီးတော့မှသူဘယ်လိုလှုပ်ရှားကင်တွယ်တဲ့နေဆိုတော့လာရောက်လိလသုံးသက်တဲ့ဒီထားလို့လည်းကျွန်တော်သုံးသက်လို့ရပါတယ်ခင်ဗျဟုတ်ကဲ့ဆရာဒီတရုတ်မြန်မာနယ်စပ်တစ်လျှောက်မှာဒီ TNLA နဲ့တိုက်ပွဲဖြစ်တဲ့အဲ့ဒီတိုက်ဟိုအခြေအနေတွေမတည်ငြိမ်တဲ့အပေါ်မှာဒီတရုတ်ဟာလည်းစစ်ကောင်စီဘက်ကရောဒီတိုင်းဒေသလက်နက်ကိုင်မြောက်ပိုင်းတိုင်းဒေသလက်နက်ကိုင်အဖွဲ့တွေပေါ်မှာသူ့အနေနဲ့အထိုက်အလျောက်ဩဇာရှိရသားနဲ့ခုလိုမျိုးနယ်မြေမတည်ငြိမ်မှုဖြစ်နေတဲ့အခြေအနေကိုသူ့အနေနဲ့ဘလို့ကင်တွယ်ပြီးတော့ဖြေရှင်းခြင်းတဲ့အနေအထားမျိုးရှိနေလို့လဲအဲ့ဒီအပေါ်မှာလည်းဆရာဘယ်လိုများပြောချင်ပါလဲဗျ TNLA လိုအဖွဲ့အစည်းမျိုးကတရုတ်နဲ့တိုက်ရိုက်ကြီးဆက်ဆံတော့ရှိကောင်းမှရှိမှာပေါ့ဗျာဒါပေမဲ့တွဲဝိုက်တဲ့ဤအနေနဲ့သူ့ရဲ့အခြားသောမဟာမိတ်များကနေတဆင့်သူ့ကိုင်တွဲမယ်ဆိုရင်တော့လေတရုတ်ဘက်ကတတ်နိုင်ွယ်ရှိပါတယ်အပရိုတိုကောရသူ့အနေနဲ့တိုက်ရိုက်မပြောချင်လို့တစ်ဖက်ကလည်းပဲဒီဆက်ကဆရဲ့သဘောထားကိုသိချင်တဲ့အတွက်ကြောင့်လို့လာပြီးညှိနှိုင်းတဲ့နေထားပေါ့ဗျာတကယ်တမ်းကျရင်တော့သူ့နီးစပ်ရာသူ့ရဲ့နိုင်ရနိုင်ရအဖွဲ့ကဒီတဆင့်တရားနဲ့ရှမ်းပြောလိုက်တာမျိုးဆိုရင်တော့လည်းဖြစ်နိုင်ကြရှိပါတယ်သို့တော်သူ့ဘက်က TNLA ကိုတိုက်ရိုက်ကြီးထိ ंछ ုပ်လိုက်တယ်ဆိုရင်လည်းပဲစက္ကစအနေနဲ့တရားမျှတမှုကြီးလူထုထောက်ခံမှုကြီးရနေရလားဆိုတာလည်းထည့်စဉ်းစားမယ်လေအဲဒါကြောင့်မို့လို့နှစ်ဖက်စလုံးကိုသူ့အနေနဲ့ဘယ်လိုပဲဟိုဩဇာလွှမ်းတယ်ဆိုပြီးမဲ့လို့ဘေးလူအနေနဲ့မြင်တဲ့အမြင်ကလည်းသူထက်တွေ့အောင်ပါဘူးအဲဒါကြောင့်မို့လို့သူ့အနေနဲ့လည်းပဲဘယ်ဘက်မှမလိုက်တဲ့ကြာကနေညှိနှိုင်းပေးတဲ့ဒီထားမျိုးရောက်အောင်တမင်ကိုပုံတွင်းနေတဲ့ပုံစံလိုပဲကျွန်တော်ရှုမြင်ရပါတယ်။ဟုတ်ကဲ့ဆရာနောက်တစ်ချက်ပေါ့လေအခုအာဆီယံနဲ့ဒီစစ်ကောင်စီနဲ့ကအဲဟိုသဘောထားတွေကမတိုက်ဆိုင်တာဒီမြန်မာအရေးကိုဖြည့်ရှင်းဖို့အာဆီယံကလည်းတော်တော်လေးခက်ခဲနဲ့လုပ်နေရတယ်ပေါ့လေဒီဘုံသဘောတူညီရဲ့၅ရက်ကိုလည်းဒီစစ်ကောင်စီဘက်က
ဒါနှလုံးမလိုက်နာတဲ့အခြေအနေမျိုးတွေမှာလည်းရှိနေတယ်ပေါ့အဲ့တော့ဒီတိန့်ရှိချင်းအနေနဲ့ပေါ့လေဒီတရုတ်အစိုးရရဲ့ကိုစားပြုပြီးတော့သူ့အနေနဲ့လာပြီးတော့ဒီအာဆီယံနဲ့ဒီစစ်ကောင်စီကြားကိုဘလို့များသူ့အနေနဲ့ဆက်ဆက်ပေးပေးစီခြင်းတဲ့အနေအထားမျိုးရှိနေတာလဲအဲ့ဒါလည်းဆရာဘလို့များသုံးသပ်ချင်ပါလဲအာဆီယံနဲ့ပတ်သက်ရင်တော့အမေရိကန်ကတရုတ်ကပါပေါ့နော်မြန်မာရေးကိုကင်တွယ်ဖြည့်ရှင်းဖို့ဥစားနှစ်ဖက်စလုံးကသဘောမျှစွာပဲတောင်းပေးထားတဲ့သဘောမှာတော့ရှိတယ်ဒါပေမဲ့လက်တွေ့မှာကျတော့ US ကတရုတ်ပါကိုနီကိုဟာနဲ့ပြန်ပြီးချင်းကပ်နေတာလည်းပဲတွေ့ရတာပေါ့နော်ဒီနေရာမှာတရုတ်အနေနဲ့တရုတ်ရဲ့ယက်တီချက်ကိုအဓိကပြောမယ်ဆိုရင်တော့သူကဒေတာတည်ငြိမ်အေဂျင့်ရဲ့အထူးသဖြင့်တော့သူနဲ့ဆက်ဆက်နေတဲ့နေဆက်ဒေတာတွေမှာတည်ငြိမ်အေဂျင့်ကိုနဲ့နောက်သူ့ရဲ့စီးပွားရေးငွေကိုရှင်းထားပြီးသားစီးပွားရင်းနှီးမြှုပ်နှံမှုတွေအဆုံးရှုံးမခံနိုင်ဖို့ရှင်းတော့ရင်ဝန်ကြီးပြည့်နိုင်ငံခြားရေးဝန်ကြီးပထမသက်တမ်းပကံကိုလာကြတဲ့သူတို့ပြောထားတာရှိပါတယ်သက္ကဆအနေနဲ့အာနာသိန်းတာဟာမတော်မသင့်ဘူးဆိုပြီးမဲ့လို့2008ဖွဲ့စည်းပုံအရတော့သူတို့လက်ခံနိုင်စရာရှိတယ်ဆိုတဲ့သဘောမျိုးပြောတယ်။ဘာပဲဖြစ်နေနေနောက်ဆုံးတော့မြန်မာအရေးနဲ့ပတ်သက်ရင်တော့2008အောက်မှာပဲအားလုံးပြန်ပြီးတော့မှပြည်လဲကြဖို့ညှိနှိုင်းစရာရှိတယ်ညှိနှိုင်းဖို့လိုအပ်တယ်ဆိုတဲ့သဘောထားမျိုးသူတို့မှာရှိတယ်။အဲ့တော့လွယ်လွယ်ပြောရရင်တော့2021မတိုင်ခင်အခြေအနေကိုပြန်သွားရင်ဒီကိစ္စအကုန်လုံးပြီးပြီဆိုတဲ့အမြင်မျိုးတရုတ်မှာရှိတယ်ဗျ။အဲဒါကြောင့်မလို့အာဆီယံနဲ့သက္ကဆကြားညှိနှိုင်းဖို့ဆိုတာတက်ကိုအဲ့ဒီအာဆီယံကင်တွယ်တဲ့ပုံစံနီးနာမဟုတ်လာလို့ရှိရင်တရုတ်ဒီတရုတ်ဟန်နဲ့ပြန်ပြီးတော့မှချင်းကပ်နိုင်တဲ့နေထားမျိုးတစ်ခုကိုသူတို့လာပြီးတော့မှလမ်းစာဖွင့်တယ်လို့ပဲကျွန်တော်မြင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဆရာ။နောက်တစ်ခုကတော့ဒီတရုတ်ကသူ့ရဲ့အကျိုးစီးပွားပေါ့လေ။ဒီ BRI စီမံကိန်းကလည်းဒီတော့ဒဝီနေထားရာအိန္ဒိယနိုင်ငံထဲမှာဒီလမ်းကြောင်းကဟိုမဖွင့်နိုင်သေးတဲ့အနေအထားမျိုးရှိနေတယ်ပေါ့လေအဲ့ဒီသူ့ရဲ့တရုတ်ရဲ့အကျိုးစီးပွားဒီ BRI စီမံကိန်းအတွက်ကောဒီဗမာနိုင်ငံနဲ့ပတ်သက်ပြီးတော့ဒီစစ်ကောင်စီနဲ့သူဘယ်လိုများဆက်ပြီးလုပ်သွားမယ်လို့အဲ့ဒါလည်းပြောချင်ဘယ်လိုများပြောကြကြည့်မှာလဲဗျာတရုတ်ရဲ့ဒီစီးပွားလုပ်ငန်းနဲ့ပတ်သက်တော့သူကြိုးပမ်းနေတာကြာပြီးဘယ်လိုတော့တော့နည်းနည်းစိတ်ခေါ်မှုတွေရှိလာတော့ဗျာအခုနောက်ဆုံး G20 စီးဝေးတွေမှာလက်ကြည့်ကြည့်ပေါ့ဗျာဘရောပတ်ပတ်မကအနေနဲ့သူ့ကိုစိန်ခေါ်လာတဲ့နေသားတွေအများကြီးရှိတယ်။နောက်သူနဲ့အနီးဆုံးဖြစ်တဲ့အိန္ဒိယကိုလည်းပဲသူရှင်ပြန်ရမယ့်နေသားတွေကပေါ်ပေါက်လာတဲ့အခါမှာမြမရေးကိုတော့သူ့အနေနဲ့လက်လွတ်လို့မရဘူး။ငကိုရှိသားအလုပ်ပြီးသားစီးပွားရေးလုပ်ငန်းတွေကိုတော့သူ့အနေနဲ့ဆက်လက်ပြီးတော့မှအကောင့်ထဲပေါ်သွားခြင်း။အဲ့လိုအကောင့်ထဲပေါ်ဖို့ဆိုလို့ရှိရင်တင်းချက်ကတော့ပြည်တွင်းဒီငွေအေဂျင့်မှုအရင်ပေါ်ဆောင်ဖို့လိုအပ်တယ်ပေါ့ဗျာ။ဒီနေရာမှာစကားပြောစရာရှိတယ်ကပြည်တွင်းတည်ငြိမ်အေဂျင့်မှုဆိုတာသက္ကဆတစ်ခုတည်းကသက္ကဆတစ်ခုတည်းနဲ့အစဉ်ပြေလို့မရဘူးသူ့အနေနဲ့အခြားသောတိုက်ခံဖွဲ့စည်းတွေရဲ့သဘောထားကိုလည်းထက်တွေ့ရမယ်ဒေတာဘင်း EO ရဲ့သဘောထားကိုလည်းထက်တွေ့ရမယ်ဒါကြောင့်မလို့စောစောကကျွန်တော်ပြောပါမယ် NCA 7မြောက်ခန္ဓာလိုအမျိုးဥစ္စာအခြေပြုပြီးတော့မှတခြားသောကိစ္စများကိုလည်းဆက်ဆက်ပြီးဆွေးနွေးနိုင်စရာရှိတယ်လို့ကျွန်တော်သုံးသပ်ပါတယ်အဓိကတော့တရုတ်ကသူ့ရဲ့အကျိုးစီးပွားကိုဘလုံးမလက်လွတ်မခံနိုင်တဲ့နေသားမှာမြန်မာပြည်ရဲ့ကယ်တင်ရှင်ပုံစံမျိုးလည်းရောက်အောင်သူ့ရဲ့အကျိုးစီးပွားလည်းရှိအောင်ကတော့နှစ်ဖက်မျှပြီးတော့စဉ်းစားလှုပ်ဆောင်သွားလိမ့်မယ်လို့သုံးသပ်ပါတယ်ဗျာ။ဟုတ်ကဲ့ဆရာနောက်ဆုံးမင်းကုန်းလေးပါအဲ့ဒါတော့ကျွန်တော်တို့အရှိတောင်အရှရဲ့အထူးကိုယ်စားလှယ်ပေါ့လေမြန်မာအဓိကတော့ကျွန်တော်တို့မြန်မာအရေးကိစ္စကိုပဲသူဦးစားပေးပြီးလုပ်နေတယ်ဒီတင်ရှင်ချင်းအပေါ်မှာသူ့ရဲ့လှုပ်ဆောင်ချက်နဲ့ပတ်သက်ပြီးတော့ဟိုပုံကူရေးရဘလို့များမြင်မိပါလဲ။သူအရင်စုခေါ်ချန်တက်စားလို့ရှိရင်တော့ပို့ပြီးတော့မှလုံရဲကန်ရဲတဲ့နေသားမျိုးရှိတယ်။နောက်သူတို့ရဲ့သမရရှိခြင်းဖြင့်ကိုယ်တိုင်ကသူ့ကိုယုံကြည်အားကိုးတဲ့နေသားမျိုးလည်းရှိတယ်ပေါ့ဗျာ။ဆိုတော့အခုလက်ရှိလာမဲ့နေသားအရဆိုလို့ရှိရင်တော့2024 2025အတွင်းမှာသူဒီတက်ဘက်ကပို့ပြီးတော့မှလုံပြနိုင်လိမ့်မယ်။တဲတဲ့ဝင်ဝင်ပို့ပြီးတော့မှပါဝင်လာလိမ့်မယ်။အားကြောင့်မို့လို့ဒီပုဂ္ဂိုလ်နဲ့ပတ်သက်ရင်တော့အတိုက်အခံဖွဲ့စည်းတဲ့အနေနဲ့ကောဒီဇာကန်တိုင်းသားပေါင်းဆောင်တွေနဲ့ပါတတိထားပြီးတော့မှသူ့ချင်းကပ်ဆက်ဆံတဲ့နယ်လို့ပဲမြင်ပါတယ်ဗျ